မင်္ဂလာပါအခုက higher order partial derivative တွေကိုလေ့လာကြည့်အောင်အရင်ဆုံး swatch theorem ပေါ့နော် symmetry of second partial derivative ပေါ့သူကဘာကိုပြောတာလဲဆိုတော့ function တစ်ခုရှိမယ် fxy ပေါ့နော်သူက sin x y square ဆိုပါစို့အဲ့တော့ကျွန်တော်တို့ပထမဆုံး h နဲ့ partial h နဲ့ကျွန်တော်တို့ရှင်းကြည့်အောင် partial fရှေ့မယ်ဆိုလို့ရှိရင်ဒါ sin h နဲ့ y square ဆိုတော့နှစ်ခုမြှောက်ထားအဲ့တော့ product rule ပေါ့နော် product rule မှာကျွန်တော်တို့က h နဲ့ရှေ့မယ် y constant ပေါ့ y constant ဆိုတဲ့အခါကျတော့ sin h ကိုရှေ့ပြီးတော့constant နဲ့မြှောက်မယ်ပြီးလို့ရှိရင် constant ဆိုတော့ constant ကိုရှေ့ရင်0ရမယ်အဲ့တော့0ရရင် sin နဲ့ပြန်မြှောက်ပါဆိုဒါဆိုရင်ဘယ်လောက်ရမလဲ sin h ကိုရှေ့တော့cos h ရမယ် cos h ရပြီးတော့y square နဲ့မြှောက်မှာပေါ့နော်အဲ့တော့ y square ကိုရှေ့မယ်ဆိုရင်တော့ y square ဒီconstant ဖြစ်တဲ့အခါကျတော့ဒီကောင်က0ပဲဖြစ်ပါလိမ့်မယ်เนาะဒီကောင်က0နဲ့ဒီဘက်က sin h နဲ့ပေါ့เนาะဒါဆိုဒီဘက်ပိုင်းကိုထည့်မရှိတော့ cos h y ရမှာပေါ့ဟောဒီဘက်မှာလဲကျွန်တော်ကဘာနဲ့ရှိမလဲဆိုတော့y နဲ့ရှိမယ် y နဲ့ရှိမယ်ဆိုတော့ partial f partial y ဆိုတော့ y နဲ့ရှိမယ်ဆိုတော့ h က constant sin h က constant ဆိုတဲ့အခါကျတော့0ပေါ့နော်0 y square ဆိုတော့အဲ့ကောင်ထည့်မရှိတော့ဘူး y 2y y square ကိုရှိမယ်ဆိုရင်ဘယ်လောက်ရမလဲဆိုတော့ 2y sin x ပေါ့ဟုတ်ပြီပြီးလို့ရှိရင်ဒီရတဲ့ကောင်ကိုကျွန်တော်က partial y နဲ့ထပ်ပြီးတော့ရှိတ်အောင်မယ် partial y နဲ့ထပ်ပြီးရှိတ်မယ်ဆိုတဲ့အခါကျတော့ဘယ်လိုမျိုးလဲဆိုတော့ရလာတဲ့ကောင်က partial f partial x ပေါ့နော်ဒီကောင်ကိုဘာနဲ့ရှိတ်မလဲဆိုတော့ partial y နဲ့ရှိတ်မယ်အဲ့ဒါဘာလဲဆိုတော့ second degree ဖြစ်သွားတာပေါ့နော် partial f square partial x square ပေါ့အဲ့တော့နောက်တစ်ခါရှိတ်မယ်ဆိုလို့ရှိရင် y နဲ့ရှိတ်မှာပေါ့နော် y နဲ့ရှိတ်မယ်ဆိုတော့သူကဘယ်လောက်ရမလဲဆိုတော့ 2y cos h ရမှာပေါ့နော်ဟုတ်ပြီဒီကောင်ကလည်းကျွန်တော်ထပ်ရှိမယ်ဒီကောင်ကဘာနဲ့ရှိမလဲဆိုတော့ h နဲ့ရှိမယ်တကယ်တော့ second degree ဖြစ်သွားပြီပေါ့နော် sorry ကျွန်တော်ဒီမှာမှားခဲ့တယ်ဒီကောင်က h နဲ့ရှိပြီးမှ h နဲ့ထပ်ရှိတာမဟုတ်ပါဘူး partial h နဲ့ရှိပြီးမှ partial y နဲ့ရှိတာပါအဲ့တော့ဒီကောင်ကတော့ partial y နဲ့ရှိပြီးမှ partial h နဲ့ရှိတာပေါ့နော်အဲ့တော့သူ့ကိုရှိမယ်ဆိုလို့ရှိရင်အဖြေကဘယ်လောက်ရမလဲဆိုတော့ 2y အခု h နဲ့ရှိမှာ h နဲ့ရှိမယ်ဆိုတော့ sin h ကိုရှိလို့ရှိရင်ဘယ်လောက်ရမလဲ cos h ရပါလိမ့်မယ် cos h အပေါ်ကတော့ 2y မယ်အဲ့တော့ဒါဆိုရင်ဒီကောင်နဲ့ဒီကောင်နဲ့အတူတူပါပဲအဲ့တော့ကျွန်တော်တို့ပြောလို့ရတာက partial f ကို partial h နဲ့ရှိပြီးမှ partial y နဲ့ရှိတာက partial f ကို partial y နဲ့ရှိပြီး partial h နဲ့ရှိတာနဲ့အတူတူပါပဲเนาะဒီမှာ 2y cos h ဒီဘက်မှာလည်း 2y cos x ဆိုတော့เนาะအတူတူပါပဲဒါက swatch theorem ပါပဲ symmetry of second partial derivative လို့ပြောတာပါတခြား higher order derivative တွေကိုကျွန်တော်တို့တွက်ကြည့်အောင် f for xy က 2x natural log y plus 3ဆိုပါစို့ကျွန်တော်တို့ဘာရှာမလဲဆိုတော့ partial f partial h partial y ရှာကြည့်အောင်ပထမဆုံး h နဲ့ရှိမယ်ပထမအဆင့်နောက်တစ်ချက် y နဲ့ရှိမှာပေါ့အဲ့တော့ပထမအဆင့်ကိုကျွန်တော်အရင်ဆုံးတွက်ကြည့်မယ် h နဲ့ရှိမယ်ဆိုတော့2 ln y မဲရမှာပေါ့နော် plus 3ကတော့ constant ဆိုတော့0ဒီမှာ2နှစ်ခုက product rule ဆိုတော့ 2h ကိုရှိတော့2ပဲရတယ်ပြီးတော့ဒီကောင်နဲ့ညှောက်လိုက်မယ်ဒါပဲ ln y ကိုရှိတဲ့ကောင်တော့ထည့်မကြည့်တော့ဘူးဒါက0ရမှာဆိုတော့เนาะဘာနဲ့ညှောက်ဒါဆိုပထမအဆင့် h နဲ့ရှိတာပြီးသွားပြီနောက်ဒုတိယအဆင့်ကိုရှိမယ်ဆိုလို့ရှိရင် y နဲ့ရှိမယ် y နဲ့ရှိမယ်ဆိုတော့ ln y ကိုရှိတော့ 1/y ရမယ် 1/y ဆိုတော့2ဆိုတော့ 2/y ရပါတယ်เนาะဒါ second derivative ပေါ့ second order derivative ပေါ့ကဲနောက်ပု္ပ္ပစာတစ်ခုတွက်ကြည့်အောင်ဒီကောင်ကတော့ f for h y 2 exponential power y
h square ပေါ့အဲ့တော့ကျွန်တော်တို့ second derivative ကိုရှာမယ်ဒီခါတော့ second derivative က y နဲ့ပဲနှစ်ခါရှိမယ်အဲ့တော့ပထမတစ်ခါရှိကြည့်အောင်ပထမတစ်ခါရှိကြည့်မယ်ဆိုလို့ရှိရင်ဒီ constant လေးကို2เนาะဒီ constant ကိုအပြင်ထုတ်လိုက်မယ် exponential power y နဲ့ပြီးတော့ကျွန်တော်တို့ h ကိုရှိတော့ h ကိုရှိတော့0ပဲရမယ် h က constant ဆိုတော့ပြီးတော့ plus exponential ရှိရင် exponential ပဲရမယ်ပြီးလို့ရှိရင် h square နဲ့မြောက်เนาะဒါဆိုရင်ဘာရမလဲ2 exponential power y h square ရမှာเนาะဒါ first derivative ပြီးသွားပြီအဲ့တော့ second ဒီကောင်ကိုပြန်ပြီးထပ်ရှိဦးမယ်ဘာနဲ့ရှိမှာလဲဆိုတော့ y နဲ့ပဲရှိမှာအဲ့တော့ constant ကိုအပြင်ထုတ်လိုက်မယ် exponential power y ပြီးတော့ h square ကိုရှိရင် constant ဆိုတော့0ပဲရမယ်ပြီးတော့ exponential ကိုရှိရင် exponential power ပဲ y ပဲပြန်ရမယ်ပြီးတော့ h square ကိုပြန်ရေးမယ်ဆိုတော့အဖြေက2 exponential power y h square ပဲဒါဆိုရင် second order derivative ကိုရပြီပေါ့အဲနောက်တစ်ခုတွေ့ကြည့်အောင် f of x y က 4y 2 plus 2y ပေါ့နော်အဲ့ဒါရှေ့ကြအောင် h နဲ့ရှေ့ကြအောင် partial f partial x ပေါ့အဲ့တော့ h နဲ့ရှေ့မယ်ဆိုလို့ရှိရင် h မရှိဘူးဒီမှာ constant တွေပဲရှိတယ်ဘယ်လောက်ရမလဲ p 0နောက်တစ်ခုဆက်စမ်းကြည့်မယ် f of h y equal to sin h plus cos y square ဒီခါကျွန်တော်တို့ y နဲ့ရှိမယ် y နဲ့ရှိမယ်ဆို sin h ကဘယ်လောက်ရမလဲ sin h ကconstant ဆိုတော့0ပဲရမှာပေါ့နော်အဲ့တော့ဒီမှာ cos y square ကိုသွားရှိမယ်နော် cos y square ကိုရှိမယ်ဆိုတော့ဒီကောင်က chain rule inner shape outer shape ပေါ့နော် outer function ကဒီကောင် inner function ကဒီကောင် outer shape နဲ့ inner shape မြောက်မယ်ဆိုတော့ inner ကိုအရင်ကြည့်အောင် 2y ကို y square ကိုရှိတော့ 2y ရပါလိမ့်မယ် outer ကိုကြည့်မယ် cos ကိုရှိမယ် cos ကိုရှိရင်တော့ minus sin ရပါလိမ့်မယ် minus sin y square ပဲရပါလိမ့်မယ် minus เนาะဒါဆိုရင်အဖြေက minus 2y sin y square ပဲပေါ့ okay နောက်ဆုံးတစ်ခုပါ f of x y က hy power 5ပေါ့เนาะ third order ရှာကြည့်အောင် partial f 2ပေါ့เนาะပြီးတော့ y နဲ့ပဲကျွန်တော်တို့3ခါရှိမယ်အဲ့တော့ပထမတစ်ခါရှိကြည့်အောင်ပထမတစ်ခါရှိမယ်ဆိုလို့ရှိရင် y နဲ့ရှိမှာဖြစ်တယ်အဲ့တော့သူက chain rule ပေါ့เนาะ outer အမြောက် inner ပေါ့ outer က 5y 5 so 5ကို power ကိုရှေ့ချမယ်ပြီးတော့ x y power ဘယ်လောက်ရမလဲ4ရမှာပေါ့နော် inner shape မယ်ဆိုတော့ y နဲ့ shape မှာဆိုတော့ y ကတော့1ပဲ h ကရော h ကကြတော့ constant ဆိုတော့ h ပဲအဲ့တော့ h ပဲရမှာပေါ့နော် h ကို shape တဲ့ခါကျရင် constant ဖြစ်တော့ y နဲ့ထပ်မြောက်တဲ့ကိစ္စတော့ပြောစရာမလိုတော့ဘူး okay ဒါဆိုရင်တစ်ခေါက် shape ပြီးသွားပြီအဲ့တော့နောက်တစ်ခါထပ် shape မယ်နောက်တစ်ခါထပ် shape မယ်ဆိုလို့ရှိရင်ဒီကောင်ကို y နဲ့နောက်တစ်ခါထပ် shape မယ်ဆိုရင်အထုံးစံနိုင်မယ် power ရှေ့ချမယ်20 x y 2ဖြစ်သွားမယ်ပြီးလို့ရှိရင်ဒီထက်ကကောင်ကိုရှေ့မယ်ဒီထက်ကကောင်ကိုရှေ့မယ်ဆိုတဲ့အခါကျတော့ဒီကောင်ကဘယ်ကိုလာမလဲ hy ကိုရှေ့မယ်ဆိုခုနလို h ပဲရပါအောင် h ရပြီးလို့ရှိရင်ကျွန်တော်ဒီဘက် h ကိုရေးမယ်ဒီဘက် h ကတော့ h ပဲပေါ့နော်ဒီဘက်ကိုရှေ့ပြီးတော့မှဒီကောင်နဲ့မြှောက်တာပါเนาะတကယ်တော့ product rule အရဒီဘက်ကတော့0ပဲရမှာဆိုလို့မရေးတော့ပါဘူးเนาะဒီကောင်က product လောက်ထားဆို product rule အရဒီကောင်ကိုရှေ့မယ် h ကိုရှေ့မယ် h ကိုရှေ့ပြီးလို့ရှိရင်ဒီဘက်မှာရှိတဲ့5 hy power r4 နဲ့เนาะအဲ့ဒါနဲ့မြောက်မှာဒါပေမဲ့ h ကိုရှေ့ constant 0ဆိုတော့ဒီမှာဒီကိစ္စကိုထည့်မရေးတော့ဒါဆိုရင် second order ရပြီနှစ်ခါရှိပြီနောက်ဆုံးတစ်ခေါက်ပဲကျန်တယ်ဒီနောက်ဆုံးတစ်ခေါက်ကျန်တယ်ဆိုတော့လေဒီမှာကျွန်တော်တို့ဒီကောင်ကိုအရင်ရှိမယ်เนาะဒီကောင်အရင်ရှိမယ်ဆိုရင်60 hy square ရမယ်ပြီးလို့ရှိရင်သူ့အထဲကို inner ကိုရှိမယ်ဆိုရင် inner ရှိက h ပဲရမှာเนาะဒီဘက် h နှစ်ခုကိုပြန်ရေးမယ် h ကိုပြန်ရေးမယ်เนาะဒီဘက်မှာတော့ကျန်တဲ့ဟာတွေမရေးတော့ဘူးဘာလို့လဲဆိုတော့ဒီကောင်ရှိရင်0ဒီကောင်ရှိရင်0ရမှာဆိုတော့เนาะအဲ့ကောင်တွေကိုပြန်ပြီးတော့မရေးတော့0နဲ့ပြီးရင်ဘာပဲမြောက်0ပဲရမှာဆိုတော့เนาะအဲ့ဒါဆိုရင်အခုအဖြေကဘယ်လောက်ရမလဲဆိုတော့60 hy square h ကျူရတာပေါ့เนาะဒါ third order derivative ပေါ့ okay ပါကျေးဇူးတင်ပါတယ်နောက် gradient တွေကိုဆက်လေ့လာကြည့်အောင်